2026ကိုရောက်လာပြီဒါပေမဲ့တင်းစိတ်ထဲမှာတော့2025ရဲ့နာကျင်မှုတွေကိုထည့်ထားတုံးပဲလားအချိန်ကတာရှေ့ကိုဆက်သွားနေတာတင်းစိတ်ကနောက်မှာပိတ်မိနေတုံးပဲလားဒီဗီဒီယိုကိုအဆုံးထိနားထောင်ပေးနိုင်ရင်2026ကိုလူတစ်တယောက်ဖြစ်ဝင်ရောက်နိုင်ပါလိမ့်မယ်2025ကအမိုက်တွေကို2026ထိမတည်လာပါနဲ့အမိုက်ဆိုတာပတ်စံမဟုတ်ဘူးအမိုက်ဆိုတာလူမဟုတ်ဘူးအမိုက်ဆိုတာမလွတ်ချနိုင်သေးတဲ့အတိတ်မမေ့ပြစ်နိုင်သေးတဲ့စကားတစ်ခွန်းမခွင့်လွတ်နိုင်သေးတဲ့လူတစ်ယောက်ကိုမယုံကြည်နိုင်တော့တဲ့စိတ်အမိုက်တွေကိုတည်ဆောင်လာပြီးဘဝအသက်ကိုမဝင်လိုက်ပါနဲ့2025မှာလူအများဆုံးလုံမိတဲ့အမားတွေကနံပါတ်1ကိုနာကျင်စေတဲ့လူကိုလက်မလွတ်နိုင်ရှင်နံပါတ်2မအောင်မြင်ခဲ့တဲ့အရာကိုအမားလို့ပဲထင်ရှင်နံပါတ်3အရှားသူနဲ့ကိုနိုင်ရှင်ရှင်အမားဆိုတာသင်ခန်းစာတစ်ခုပါပဲအပြစ်မဟုတ်ပါဘူးမျက်စိပိတ်ပါအသက်ရှူပါကိုနားမလဲတဲ့သူတွေပြန်မရနိုင်တဲ့အချိန်မပြောင်းလဲနိုင်တဲ့အတိတ်ဒါတွေကိုလွတ်ချထားလိုက်ပါတော့လွတ်ချတာကအရှုံးမဟုတ်ပါဘူးလွတ်မြောက်ရှင်ပါ2026မှာကိုယုံကြည်ရမယ်တိတ်တဆိတ်စူးစမ်းရမယ်အောင်မြင်မှုကိုအော်မပြောပဲတက်တည်ပြရမယ်လူတွေမြင်အောင်မလုပ်ပါနဲ့ရလက်မြင်အောင်လုပ်ပါဘယ်သူမှတင်းဘွားကိုကဲတင်မပေးနိုင်ဘူးတင်ကိုယ်တိုင်ပဲကဲတင်ရပါမယ်နာကျင်မှုကတင်းကိုပိုခိုင်မာစေမယ်မရက်တက်စေပါဘူးဒီနေ့ကစပြီး2025ကိုလွတ်ချချန်ထားလိုက်ပါ2026ကိုတော့စိတ်တည်အင်အားတင့်နဲ့ကြိုးစိုးလိုက်ပါ2025ကအမိုက်တွေကို2026ထိမတည်လာပါနဲ့တင်ဘွားအတစ်တစ်ခုကတင့်ဆုံးဖြတ်ချက်တစ်ခုနဲ့စတင်နိုင်ပါတယ်တည့်ရဲ့2026မှာချထားတဲ့ဆုံးဖြတ်ချက်တစ်ခုကိုလည်း comment မှာရေးထားခဲ့ပါဦးเนาะဗီဒီယိုလေးကိုအဆုံးထိနားဆင်ပေးလို့ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားပေးပါဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်